ဒီစေကိုင်းတော်ကြီးပေါ်ပေါက်လာပုံနဲ့ပတ်သက်ပြီးဒါ
ဟောဆရာကြီးများအစဉ်စဉ်ပြောကြားချက်များကိုလူငယ်ကပင်ဆက်ရမည်ဆိုရင်လူငယ်တို့ပြည်ပေါင်း100ကျော်ခန့်မြမတက္ကရေ1264ခုနှစ်ကမြို့ဝကျွန်းပေါ်ဒေသကြိုင်လက်မြို့နယ်အပိုင်းကျွန်းမင်းဟူအမည်တင်သောကြီးပြတလီမှာစတင်ရမည်ဖြစ်ပါသည်ပါရဲတွေဒီအားလုံးကြောက်ရွံ့ရလောက်အောင်ညှားတည်တည်လူလုံးတွေပြည်ပြောဝါမရှိလို့တူလုံးတော့ရက်မောင်းနေလူရတရားရှိပါပြီထိုးလူရဲ့ဒီအတော့တင်ဘုမထားတကယ်သူကစားပတ်တော်လေးအားရှိပါပြီဒီမုတ်ဘက်ကလည်းဘာသာထိုးပြီးရအထူးထကြွမှာလေ။ဆရာကြီးလူမှုရေးဘာသာရေးများကိုလည်းကိုကြီးဆောင်ရွက်ပေးတယ်ပါ။ကျွန်မငယ်ရွာလေးသူမင်းကလေးသားကိုပြောတော်လဲတိနိုင်လောက်ဒီပုံတရံဖြစ်ပြီးပုံတော်စီတောင်ရှိပစုံးနေတုံးရင်အင်ကြီးတို့ကိုလို့ဆိုနေတယ်အသက်60ကျော်90မိပါဆရာကြီးတယောက်ဇက်ချီလာခဲ့ပြီYeah.
娘说一啥都啥都加倍公司啊但娘无事也离把他那就养一为啥娘见修个对怕谁啊一离退呀抱给你娘路突然我呀你给你个微微的呀对亲人的丢忙回口怕谁呀不会这样不加了对了呀满山云间不压地地俺们看着我抓了我给你把他那丢呀哎为啥娘天秀那对怕谁呀给你还要把改变娘路出让我呀忙回国怕谁呀不讲不讲了别的人满山云间不压地基他们看我抓了夜里从夜里就不念一万年时他的话不要再要你怕谁呀一大病给你咋咋天家比不是啊但没有时间的念家家啊就没念哪里怕你怕你啊一脸抓面算上大地闹谁家妈咪谁呀也没理啊恰妈后把泪滴黑死大地啊妈黑的谁该诺你啥不怕就阿达为啥你的人啊怕谁呀不是把泪哟我的男人家男我家不去我爹妈的娃得看哪里难过的表穿呀抱怨也是表好算上大地闹谁家妈咪谁呀也没理啊啥嘛后把泪滴黑心大地啊那黑的谁该闹你不怕就阿达为啥你的人啊怕怕是阿杜是把你要的你
좀 송내네 조문에 와라 이쁘지 동동에 와라 이쁘지 빠르 ရှင်ကျော်မိသားစုများရှင်ကျမတို့ရှင်ကျော်အိစာတရားမဟေတီစီကိုင်းတော်ကြီးကိုတီထောင်ခဲ့သောကိုင်းကျုပ်ဆရာကြီးဦးဘိုးဟန်ဤဒီနေ့မျိုးဤနန်းတော်ဘုံကျွရယ်အပဥတာတော်ပြု